ဒီနေ့မှာတော့စုမြက်ကချင်းမိုင်မှာရှိတဲ့ Catera ဆိုတဲ့ cat cafe ကိုသွားလည်မှာဖြစ်ပါတယ်။ဒါလေးကတော့ဆိုင်အဝင်ပါ။သူကဝင်ချင်းနဲ့ကောက်တာပေါ့နော်။အချင်းကန့်သက်ထားတာတော့မရှိဘူး။120ဘတ်ပေးရတယ်။ပြီးလို့ရှိရင်သူက free drink တစ်ခုရတယ်ပေါ့နော်။ဟုတ်တယ်။ဟာလို့သူတို့ရဲ့နာမည်လေးတွေပါ။ဘယ်နေရာကိုမထိရဘူးပြီးတော့စီကန်းချက်လေးတွေအိတ်နေတဲ့အချိန်မနှိုးရဘူးပေါ့နော်ဒါမျိုးပါညာလေးသူကရေးထားတာဒီကြောင်လေးကတော့မြေကြီးဟာရာနာဖြစ်နေလို့ဒီနဲ့သူပါမုံစုပေးတာရင်ချစ်ဖို့ကောင်းရင်လည်းချေတယ်ဒီမှာကြည်ဘယ်လောက်ချေလဲဆိုတာဒီဆိုဟိုင်းသူကတော့ဝင်နေရလာချွဲပြီးတော့အရန်ချစ်ခံပြီးတော့ဘယ်ချိန်ထိထိအင်ကိုင်းခံတဲ့ကလေးလေးသူနာမည်ကဒီဇယ်တဲ့ချဲလိုက်တဲ့အေးယူဟေးယကီHi, Luna. Luna, hi. Huh? Show like that. Show like this. Now mà blueဖြစ်နေလဲကြည့်ရောအဲ့မှာရန်နေဖြစ်နေကြတာ Haguji, that's me. Soစမီတို့သွားတဲ့အချိန်ကနေခင်း2နာရီ3နာရီแล้วဆိုသူတို့တရင်အိတ်တဲ့အချိန်ထင်တယ်အကုန်လုံးပြင်းပြီးတော့အိတ်နေကြတယ်မနေ့စော့ချင်တာသူတို့အတင်းဖြူဆွဲဖျားရအောင်ပြီးတော့ချိန်တော်တော်ပေးပြီးတော့စော့ခဲ့ရတယ်။ရန်လည်းချစ်ဖို့ကောင်းကြတဲ့ကလေးတွေကနဲ့တူနေရ။နေချင်း I'm your mother ဒီမှာ wifi လေးရတယ်အချိန်လည်းမကန့်သက်ထားဘူးဆိုတော့ပေါ့နော်ကိုကအလုပ်လာလုပ်လို့ရရပါတော့ laptop လေးတစ်လုံးလာယူပြီးကြောင်ကလေးနဲ့အေးဆေးအပြင်းပြေလုပ်ပြီးချလို့ရတယ်အဲ့ဒါလေးလာပြောတာပါ
channel မှာလေအကောင်လေးစုံမေယုံကလေးတွေရှိရဲမှာယုံကလေးတွေမွေးတာရဲချစ်ဖို့ကောင်းသူက cat cafe ပြင် spa နဲ့ပြီးတော့ board game လေးလည်း channel မှာဖွင့်တာတွေ့ဒီနေ့ cat cafe vlog လေးတော့လောက်ပါပဲနောက်ထပ်ချင်းမိုင်မှာရှိရဲဒီနိမန်နာပေါ့နော်အဲ့ cat cafe လေးလည်းတွားလဲပါဦးမေခါတထရိုက်ပြမေ bye bye